ဆရာပါရဂူမြမပြန်တဲ့တီဘောဤမဟေတီအပိုင်းခုနှစ်ရာစပိသက်အဲ့ဒီအဖြစ်ပြက်ဖြစ်ပြီးတဲ့နောက်ပိုင်းမှာရှမ်းစော်ပါသမီးများကိုနန်းတော်တွင်လာခွင့်မပေးတော့ဘူးမိဖုရားကြီးစင်မှာပြို့တော့ဖြစ်ခါစွာခွင့်လည်းမပေးတော့ဘူးရှမ်းစော်ပါများအနေနဲ့မြမဘရင်ထံမိမိတို့ရဲ့သမီးတော်များကိုဆက်တာတာဟာအစဉ်သာတည့်ရဖြစ်လာခဲ့တယ်ဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုမလုပ်ရတော့ဘူးရှမ်းစော်ပါသမီးတယောက်ယောက်ရောက်လာရင်သူ့ကိုနန်းတော်ထဲမှာနေခွင့်မပြုတော့ဘူးအဲ့ဒီရှမ်းစော်ပါသမီးဟာမိမိဖခင်ကြီးတော်စော်ပါထံရင်လည်းပြန်သွားရတယ်ဒါမှမဟုတ်ရင်လည်းအချုပ်ခန်းလို့အခန်းတစ်ခုမှာအချုပ်နောင်ခံနေရပြီးသူ့စီကိုဘသူ့ကိုမှသွားခွင့်မပြုတော့ဘူးရှမ်းစော်ပါများကမိဖုရားဖြစ်ရင်အတွက်ဆက်သလိုက်တဲ့မိမိတို့ရဲ့သမီးတော်များဘလို့အစော်ကားခံရတယ်ဆိုတဲ့အကြောင်းကိုသိသွားကြတဲ့အခါတိတ်ဆိတ်ဆိုးသွားကြတယ်ဒါပေမဲ့မိဖုရားကြီးကတော့မမှုဘူး။ဘယင်မင်းတရားကြီးသူ့အပေါ်တစ္ဆာရှိနေသေးတယ်တော့ဘသူစိတ်ဆိုးဆိုးသူကမမှုဘူး။မင်းတရားကြီးလက်လွတ်မသွားရဲ့အတွက်ဘာမဆိုသူလှုပ်ဖို့အဆင်သင့်ရှိတယ်။ရှမ်းစော်ပါသမီးတော်တွေအပေါ်ဆက်ဆံပုံကတော့အတော်ကိုခက်ထန်မှကြောတာပဲ။စနုပ်ကပြောလိုက်မိသည်။ထို့အခါကျွန်ုပ်၏အပြုတော်ကတမန်တစ်ချက်ချပြီးပြောနေသည်။ဟုတ်ပါတယ်။ခက်ထန်မှကြောတယ်လို့ပြောနိုင်ပါတယ်။ဒါပေမဲ့မိဖုရားကြီးကဘသူမှကြောက်တာမှမဟုတ်ပဲသူ့ကိုဘသူမှမပြောရဲမဆိုရဲဘူးမိဖုရားကြီးလို့တလို့တခြားမိမတစုံတဦးလည်းပဲလုံမှာပါပဲမိဖုရားကြီးဒီမြည်သည့်အခါမှငြိမ်ချမ်းမှုမရရှိပေမြည်သည့်အခါမှစိတ်အေးလက်အေးမနေနိုင်ပေမြည်သည့်အခါမှမျက်စိမိတ်ပြီးပတ်ဝန်းကျင်ကိုစိတ်ချမနေနိုင်ပေအခါခက်သိမျက်စိဖွင့်နာဆွင့်နေသည်သူ့မောင်တော်ဖုရားကိုသူထံပါမှလူမသွားအောင်သူသာလင်တဦးတီးသောမိဖုရားကြီးဖြစ်နေအောင်အမဲမပြတ်ပူပန်ကြောင်းကြနေသည်မိဖုရားကြီးကိုအကြောင်းလုံလောက်စွာဖြင့်ရက်ဆက်ကြံကြုတ်သူဟု၍၎င်းလက်စာချစ်တတ်သူဟု၍၎င်းခွင့်မလွတ်တတ်သောမိမဟု၍၎င်းကဲ့ရဲ့မိကြံလင်သူဘကနေ၍လဲစင်စားစင်ချင်းကြီးတင်သည်သူသည်မိမိအတွက်မိမိအသက်ထက်ပင်ပိုမိုရဲ့လွန်ကဲနေသောအရာအတွက်အမြဲမပြတ်တိုက်ပွဲဝင်နေရသူဖြစ်သည်သူတွင်အလွန်တရာနီးကပ်နေသည့်ဘေးရန်တဲ့တစုံတစ်ခုရှိနေသည်သူဤရှိသမျှဆွမ်းအားနှင့်ရှိသမျှစိတ်အားကိုဖယ်ရှားပြင်းမြင့်ကြားရောက်စေဘေးအန္တရာယ်တစ်ခုရှိနေသည်ရှမ်းစော်ပါသမီးကိုရှင်ပြစ်လိုက်သည်နှင့်တပြိုင်နက်ဘေးရန်အန္တရာယ်အစ်တစ်ခုကပေါ်ပေါက်လာသည်တီဘောပြင်အတွက်ရာဇပိတေကမင်္ဂလာပွဲကျင်းပရန်လိုအပ်လာလေသည်ရင်ခန္ဓာသည်ကျွန်ုပ်တို့၏တရဖူဆောင်းမင်္ဂလာခန္ဓာနှင့်သဘောတူလေသည်တိဘောဘရင်သည်ဘရင်ဖြစ်သည်သူ၏အာဏာနှင့်ပတ်သက်၍ညီသူကမှအငင်းမပွားသူညီတော်နောင်တော်များမှလည်းကွယ်လွန်ကုန်ကြပြီတချို့လည်းအဝေးရောက်နေကြပြီသူတွင်ရာဇပလင်တဝိုင်း၌ပြိုင်ဘက်မရှိတော့ပေသူရာတွင်ဤမြနှင့်မလုံလောက်သေးပေသူကိုရာဇပိသက်တွင်ရမည်အန်တော်၌ကြီးမားခန္ဓာသောရာဇပိတေကမင်္ဂလာပွဲကိုကျင်းပပြုလို့ရမည်တီသူအားလုံးကိုဖိတ်ရမည်တီဘောပြင်သည်ရေမင်္ဂလာခန္ဓာ၌ငူးမတ်ကြီးများနှင့်စစ်တီရဲမတ်များ၏ရှေ့တွင်ရှေးရှေးမြမဘရင်များ၏လှုပ်ထုံလုံငယ်အတိုင်းတစ္ဆာဒိဋ္ဌံပြုရမည်ရေခန္ဓာကိုတရားဝင်မကျင်းပမချင်းတီဘောပြင်သည်ဘရင်မဟုတ်သေးပေလစ်လက်နေသည့်ရာဇပလင်ပေါ်၌ခိတနန်းဆန်သောယာယီဘရင်မြတာဖြစ်သည်သူဤအုတ်ချုပ်ရည်သည်အသေးချာအခိုင်မာမဟုတ်သေးပေတီဘောဘရင်သည်ရေမြင့်တင်ဖြည့်ရှင်မင်းဖြစ်သည်ဆိုသည့်အကြောင်းကိုလူမျိုးအတိတိနှင့်တိုင်းပြည်အတိတိတို့သိရှိသွားစဉ်ရန်ရာဇပိသက်မင်္ဂလာပွဲကိုမကျင်းပ၍မဖြစ်ပေတို့ရာတွင်ရာဇပိသက်မင်္ဂလာပွဲကျင်းပရန်အတွက်ဘရင်သည်စုလျာရစ်ပတ်လက်ထပ်ဖို့လိုလေသည်ဤကကြီးမားသောအခက်ခဲဖြစ်သည်ဘရင်သည်စုလျာရစ်ပတ်လက်ထပ်ပြီးသားဖြစ်ရမည်သို့မှသာတစ္ဆာဒိဋ္ဌံပြုသောအခါသူဤဂတိတော်ဝင်နှင့်ဘုံအာဏာကိုညဝေယူရမည်မိဖျားသည်သူဤဘေးတွင်ရှိနေပေလိမ့်မည်စုဖျားလက်သည်ထိုမိဖျားမျိုးမဖြစ်နိုင်ပေဒုတိယသမီးတော်များသာဖြစ်သောကြောင့်သည်စုဖျားကြီးအသက်ထင်ရှားရှိနေစဉ်တွင်တီဘောပြင်သည်စုဖျားလက်ကိုလူသိရှင်ကြားစုလျာရစ်ပတ်လက်ထပ်မယူနိုင်ပေ။တီဘောပြင်သည်စုဖျားလက်ကိုချင်နိုင်သည်။
มิมิอิจินยาสนีอะภิเต็งไปทานายดิมิพยาอานาหุตะมะมิพยาอะสาวยาหุตะมะอาลองตะเนียนนายดิตุยาတွင်สุพยาละติมีติคามามิพยาคองจีมะภิเต็งไปบะเย็นอิอานาดิเป็นลินอีเกษะไนบามะมะตันนายเปပိုင်းခြားသတ်မှတ်ထားသည့်စီကံကလနာရှိလေသည်ယင်းစီကံကလနာကိုကြော်လွန်ရင်မူဘယင်ဤဆွမ်းအားနှင့်ဘယင်ဤတတိတိပင်လည်းစုဖျားလက်ကိုဆောင်ကြီးမသွားနိုင်ပေစုဖျားလက်သည်ဓလေထုံဆံကိုရှုံးပေးလိုက်ရတော့သည်ဤအစီစဉ်ကအပြင်ပန်းအစီစဉ်များသာဖြစ်သည်သူဤအမတော်သည်မိဖျက်ခောင်ကြီးအဖြစ်နန်းတော်တွင်သို့ရောက်လာနိုင်တော်လေတကယ်စင်စစ်မှမူအာနာတကူဤအရင်ရောင်မြလောက်တာဖြစ်ပြီလေမည်အာနာအစစ်မှန်အချစ်အစစ်မှန်စီးဆိုင်အစစ်မှန်မှမူသူ့ထံမှသာရှိမြဲရှိနေမည်ယင်းတို့တဘောပေါက်ထားပုံလဲရသည်စုဖျားလက်သည်တီဘောမင်းနှင့်စုဖျားကြီးတို့လက်ထက်ထိန်များရေးကိုတဘောတူညီလိုက်လေသည်တို့ဖြစ်၍ထီးနှက်ဆိုးဆန့်ပြီးနောက်နှစ်နှစ်အကြာ1880ပြည့်နှစ်အောက်တိုဘာလတည်င်းကျိုးလာပြည့်နေ၌တီဘောပြင်းသည်တမီးတော်စုဖျားချင်းနှင့်စုလျာရစ်ပတ်လက်ထက်လိုက်လေသည်တည်င်းကျူလာပြင်းနေကမြမာနိုင်ငံ၌အမြဲမပြတ်တည်င်းကျူပွဲတော်ကျင်းပသည့်နေ့ဖြစ်လေသည်ယင်းနေ့သည်တည်င်းဝါလာကျွတ်တော်နေ့ဖြစ်သည်ဝါတင်း3လဥပုပ်တည်င်းဆောင်တုံချင်းများလည်းအပြီးတက်သွားပြီမိုးလည်းကုန်သွားပြီမုတ်တုံလေးလည်းရက်သွားပြီမြောက်လေးလည်းခရီးအလံဝဲသည့်တောင်တန်းများမှတက်ရှိစီသည့်အေးတက်ကိုဆောင်ကြီးတိုက်ခတ်စာပြူလာလေပြီ။ကောင်းခင်ပြင်သည်နီလာမြသားကဲ့သို့ချီလင်နေလေသည်။လားပြေဝန်လည်းထွက်ပြူလာပြီ။တည်င်းလည်းကျွတ်သွားပြီ။ပြည်သူအလုံးလည်းပျော်ရွှင်မဆုံးရှိနေကြသည်။ထိုနှင့်ထိုရက်၌တီဘောပြင်သည်တမီးတော်စုဖျားချင်းနှင့်စုလျာရစ်ပတ်လက်ထက်ထိန်များလိုက်လေသည်။ရာစားပိတက်မင်္ဂလာအခမ်းအနားကအလွန်တရာကြီးကျယ်လာပြီသည်။အလွန်တရာခန္ဓာတင့်တယ်လာပေသည်အလွန်တရာပျော်ရွှင်ဖွယ်ကောင်းလာပေသည်မြမာလူမျိုးတို့သည်မင်္ဂလာခန္ဓာပွဲများကိုစီကားတိုက်မြိုက်အောင်ကျင်းပတကြသည်နန်းတော်တစ်ခုလုံးမှာလူထုပြိတ္တနှင့်ပြည့်နှက်နေလေသည်ယင်းရာဇပိတိကမင်္ဂလာခန္ဓာသည်လေတခြားသောပွဲသဘင်အခမ်းအနားများကဲ့သို့ပင်ယဟန်တန်ကာများအားလူတန်းသည့်အလူဒါနဖြင့်ပင်အစပြုလေသည်အကြောင်းမူကားမြည်သည့်ဗုဒ္ဓဘာသာဝင်မဆိုးကုသိုလ်ကံအကျိုးပေးကောင်းမွန်စေရန်အတွက်မိမိတွင်ရှိသည့်ပစ္စည်းဥစ္စာကိုမိမိပတ်ဝန်းကျင်တွင်နေထိုင်ကြသူများ၏ရှင်လန်းချမ်းသာရေးအတွက်ပေးကမ်းလူတန်းပြီးဒါနပါရမီကိုမဖြည့်ရမချင်းစိတ်ချမ်းသာမှုမရှိပေယဟန်တန်ကများအလူဒါနပေးလူလေသည်တင်ကန်းများကိုပေးလူလေသည်ပိနကကျန်းစာများကိုပေးလူလေသည်ဟင်းသာပထားရောင်စာလွန်များပေါ်၌ရွှေစလုံးရေးပြီးစက်သွေးရောင်ဖုံဖုံထားသောထူးခြားစမ်းကြဲ့သည့်စာထုပ်များကိုပေးလူလေသည်အတီးနံများပန်းမှန်များပန်းခိုင်ပန်းကုန်းများအမျိုးမျိုးသောခဲဖွဲဘောစင်များကိုပေးလူလေသည်ယဟန်တန်ကအနေနဲ့အလူခံနိုင်သည့်ပစ္စည်းဝတ္ထုမှာညံ့များဆဆမရှိပေ။ထို့ဖြစ်၍လူဖွယ်ပစ္စည်းကိုတတ်မှတ်ထားသည့်ပစ္စည်းအမျိုးအစားပေါင်းအတွင်းမှသာရွေးချယ်ရလေသည်။ယဟန်တန်ကများအတွက်ပြေဝလောက်ငှသွားသည့်အခါလူထုပြိတ္တအတွက်မကုန်နိုင်မခံနိုင်ကြံရှိနေတော်သည်။အကြောင်းမူကားအလူဒါနသည်ယခုဘဝတွင်လူအများယုံကြည်ဆွဲမှတ်ထားသောကုသိုလ်ကောင်းမှုဖြစ်သောကြောင့်သည်ထို့နောက်ခန္ဓာကြီးကျယ်သောစီတန်းလဲလဲပွဲကြီးကိုကျင်းပလေသည်တီဘောပြင်းနှင့်စုဖျားကြီးကိုလူထုပရိသတ်များရန်လက်ရွှေတလွန်ဖြင့်တည်ဆောင်သွားကြသည်နောက်မှကဲ့၍မင်းခမ်းမင်းနာအဝိစာများကိုဝိစာဆင်ရင်ထားကြသည့်ဘရင်သမီးတော်များအပြူတော်များမူးမတ်များတစုတဝေးကြီးလိုက်ပါလာကြသည်စီတန်းလဲလဲသူများသည်ဥယျံတော်များကိုဖျက်၍နန်းတော်ပေါ်တက်လာပြီးလျှင်စစ်တေရဲမတ်များအဆောင်ကျက်ချထားသည့်မှန်နန်းတော်ကြီးတို့ရောက်လာကြသည်ထိုနေရာ၌ဘယင်းနှင်းမိဖျားကြီးစုဖျားကြီးသည်အခိုက်တန့်အဖြစ်မိဖျားကြီးဖြစ်နေသည်ကိုရာစပလင်ပေါ်တင်လိုက်လေသည်စ
ซีมาลาดอลูทูปริตะจีกะเมมี่พยานะบาอีชิไนดูทอกไทนีจาเลดีปะวนจินมาเต้ยเส่งใหญ่ตะเนดีทุนะมูมัดจีมะกะจันติสาโกผัดจาเลดีลูทูปริตะอาลองตีไนซียันจันติสาโกตะไบซีตะไบซีผัดจาเลดีပရေနှင့်မိဖုရားကြီးတို့ကလည်းတပတ်စီတပတ်စီလိုက်ဆိုပြီးတစ္ဆာဒိဋ္ဌံပြုလေသည်တစ္ဆာဒိဋ္ဌံ၏သဘောအဓိပ္ပာယ်မှာဤသို့ဖြစ်သည်ဂုံတိတ်ခါရှိစွာတရားမြတ်တာစွာအုပ်ဆုံးမည်အကျဉ်းနာတရားလက်ကင်ထားမည်ကလတ်စားချေမှုကိုရှောင်ကြည့်မည်ငိန်ချမ်းရေးကိုမျက်နှာမည်သွေးထွက်တန်ယုံမှုများကိုရှောင်ရှားမည်ပရေမင်းတရားကြီးသည်ဗုဒ္ဓသာသနာတော်ကိုချီးမြှင့်ထောက်ပံ့မည်။ယဟန်သူတော်စင်များကိုလေးစားကြည်ညိုမည်။နိုင်ငံ၏လွတ်ယုံလွတ်တော်နှင့်တရားရုံးများကိုအပြည့်ကင်းစင်အောင်ပြုလုပ်မည်။ပြည်သူလူထုအားမိမိ၏ရင်ဝဲသားအဖြစ်ထင်မှတ်မည်။ဆင်းရဲသူဆင်းရဲသားများအားနှိတ်ကိုခြင်းမပြုဘဲထောက်ပံ့အားပေးမည်။မူမတ်ကြီးများတိုင်ပေသည့်တစ္ဆာဒိဋ္ဌံအလုံးကိုဘယင်မင်းကြီးသည်လိုက်ဆိုလေသည်။ထိုအခါလူထုပရိသတ်ကြီးကအံ့အားတင်သွားလေသည်အကြောင်းမူကသူဤဖခင်ကြီးတော်မင်းတော်မင်းတရားကြီးသည်တစ္ဆာဒိဋ္ဌံတချို့ကိုညှဉ်းဆိုရန်ညှဉ်းဆန့်ခဲ့သောကြောင့်ဖြစ်လေသည်ငါကိုယ်တော်အရှင်မြတ်သွေးထွက်တန်ယုံမှုများကိုဘယ်လိုရှောင်ရှားလို့ဖြစ်ပါမလဲမင်းကောင်းမင်းမြတ်ဘယ်လိုဖြစ်ပါမလဲလူဆိုးသူဆိုးကိုအပြစ်ပေးရလိမ့်မယ်လူဆိုးသူဆိုးကိုဘယင်ကအပြစ်တံမပေးရင်ဘသူကပေးမလဲမင်းတော်မင်းတရားကြီးသည်ရင်းသွုံအမိန့်ရှိပြီးတစ္ဆာဒိဋ္ဌံကိုချွင်းချက်နှင့်သာလက်ခံခဲ့လေသည်။သို့ရာတွင်တိဘောပြင်ကမူတစ္ဆာဒိဋ္ဌံအလုံးကိုလက်ခံပြီးလူထုပရိသတ်ဤရှိမောင်း၌တခုမကြံလိုက်နာမည်ဟုတစ္ဆာပြုလေသည်။သူ့အကြောင်းကိုတိသူများကပြောကြသည်။တိဘောပြင်သည်ယင်းတစ္ဆာဒိဋ္ဌံအလုံးကိုလိုက်နာရန်ဆုံးဖြတ်ပြီးသားဖြစ်သည်။သူ့ထံတွင်အာနာရှိနေသည်၍ယင်းတစ္ဆာဒိဋ္ဌံများကိုသုံးခန်းရောက်သည့်အထိအမြဲလိုက်နာဆောင်ရွက်သွားလိမ့်မည်။သူဤယောသားမှုနှင့်ပတ်သက်၍မိသူမှတန်တရားမဖြစ်ကြပေ။ယင်းအခမ်းအနားပြီးသွားသောအခါတစ်နေ့လုံးတစ်ညလုံးစားပွဲတောက်ပွဲများတည်ခင်းကျွေးဝေးကြသည်။ကပွဲများပျော်ပွဲရှင်ပွဲများကျင်းပကြသည်။ဘုရင်မင်းတရားကြီးပလင်ပေါ်၌အချိန်ကြာမြင့်စွာတင့်တယ်ဆံပယ်နေသည်ကို၎င်းမိမိနှင့်လက်ဆက်ရမည့်မိဖုရားနှင့်တွေ့၏။ရာဇပိသက်ပွဲနှွဲမိကို၎င်း။လူတိုင်းလူတိုင်းကျင့်နှက်အားရနေကြသည်။နန်းတော်တစ်ခုလုံးလည်းရွှင်ပြုံးနေကြသည်။တူရိယာဂီတသံစုညံနေသည်။မိယောင်များဝင်လက်နေသည်။အားရကျင့်နှက်သည့်လူထုပရိသတ်၏ရည်တံမောတံတော်တော်ညံနေသည်။သို့သောစုဖျားလက်ကမူတကူဒီးတာဆန့်နေရရှာသည်။နန်းတော်တွင်ရှိသူ့အဆောင်တော်၌သူ့မောင်တော်ပြန်လာကိုတစ်နေ့လုံးတကူသည်ဆောင်နေရရှာသည်မိဖျားမေတော်ကြီးနှင့်အာလုံသောဘရင်သမီးတော်တို့သည်၎င်းအာလုံသောအပြူတော်တို့သည်၎င်းအာလုံပင်အခမ်းအနားသို့တက်ရောက်ကြသည်တို့ရာတွင်စုဖျားလက်ကမူမသွားပြီကျွန်ုပ်၏အပြူတော်ကပြောလေသည်ဘယ်သွားနိုင်ပါမလဲသခင်ဘရင်မင်းတရားကြီးကသူ့မောင်တော်ဖျားဖြစ်နေတာကိုသူလင်ယောက်ျားဖြစ်နေတာကိုရာဇပလင်ပေါ်မှာသူ့မောင်တော်ဖျားတခြားမိန်းမတို့နဲ့တွဲပြီးထိုင်နေတာကိုသူ့ဘဲမှာသွားပြီးကြည့်နိုင်ပါမလဲတခြားမိဖျားနောက်ကလိုက်ရတဲ့ပြိတ္တထင်မှာသူ့ဘဲမှာသွားပြီးပါပါမလဲတချို့မိန်းမများအဲ့ဒီလိုလှုပ်ချင်လှုပ်ပင်မဲ့စုဖျားလက်ကတော့ဘယ်တော့မှလှုပ်နိုင်မှာမဟုတ်ဘူးစုဖျားလက်ဟာလှုပ်ရှားသွားလာနေတဲ့လူတွေကိုမမြင်ရအောင်တီးတန့်မှုတ်တန့်ရည်တံမောတံများကိုမကြအောင်တနေ့လုံးနန်းတော်ထဲကသူ့အဆောင်တော်ထဲမှာတကားကိုအလုံးပိတ်ပြီးနေတယ်။သူမတပါတခြားရှိရှိသမျှလူတွေအားလုံးစီတန်းလဲလဲပွဲသွားနေကြတယ်။သူ့အဆောင်တော်မှာတရားမှမကြံခဲ့ဘူး။ကျမတို့တွေအားလုံးကိုလည်းစီတန်းလဲလဲပွဲကိုမသွားမနေရလို့မိန့်ထုတ်ထားတယ်။ဒါပေမဲ့ကျမတို့ထဲကတချို့ဟာလောက်ကင်ဆောင်ရွက်ဆရာရှိတဲ့အခါမကြခဏသွားပြီးအဆောင်တော်အပြင်ဘက်ခက်လန်လန်ကနေခန်းဆောင်တွင်ကိုတက်တက်ကလေးချောင်းချောင်းကြည့်ကြတယ်။သူကတော့ကျမတို့ကိုမမြင်ဘူး။တနေ့လုံးသူမတုံမလုံထိုင်နေတယ်။မျက်လုံးကလည်းကြောက်မျက်လုံးလိုပဲ။သူပွဲတော်တည်ဖို့စားဖွဲတောက်ဖွဲများကိုယူသွားလဲပဲ
သူလှမ်းကြည့်ဘူးအဲ့ဒါနဲ့ညအချိန်ရောက်လာတယ်လာမင်းကြီးလည်းထွက်ပြူလာတယ်အဆောင်တော်ရဲ့အမောင်ကိုဖျက်တမ်းပြီးအလင်းရောင်ဖြာကျလာတယ်အပြင်ဘက်မှာတော့နေခင်းလိုပဲအနှံ့အပြားမီးရောင်တွေလင်းထိန်နေတယ်ညီတစ်ဝက်ကျိုးသွားပြီဒါပေမဲ့ဘယင်မင်းတရားကြီးပြန်ကြွမလာသေးဘူးပွဲကြီးဆောင်မှာပွဲကြည့်နေတာကိုအဲ့ဒီနေ့မှာမင်းတရားကြီးဟာစုလျာရပတ်လက်ထက်ပြီးခါစအသည့်ဆက်ဆက်ဖြစ်နေပြီမယ်အခမ်းအနားပြီးတာနဲ့တပြိုင်နက်သူ့ရဲ့မိဖုရားကောင်ကြီးဖြစ်လာတဲ့စုဖုရားကြီးအကြောင်းကိုဘာမှမတွေ့တော့ပဲစုဖုရားလက်စီကိုသာတန်းပြီးပြန်လာခဲ့တယ်စုဖုရားကြီးဆန့်နေရန်အတွက်မိဖုရားကောင်ကြီးအဆောင်ဖြစ်သည့်နမ်မတော်ဆောင်ကိုပေးထားသည်ထိုအဆောင်တော်၌စုဖုရားကြီးသည်နေ့ရက်အတန်ကြာမြဆန့်နေလေသည်မိဖုရားကောင်ကြီးဤအဆောင်တော်သည်မိဖုရားကောင်ကြီးဟူသောနာမပညာအရာစုဖုရားကြီးအဆောင်တော်ဖြစ်လာလေသည်ထိုမြတာဖြစ်သည်တခြားဘာမှမဟုတ်ပေစုဖုရားလက်မှာမူအဆောင်အခန်းတတိတနံမလိုပေဘယင်မင်းတရားကြီးဤအဆောင်တော်သည်သူ့အဆောင်တော်ဖြစ်လေသည်သူသည်ဘယင်မင်းတရားကြီးနှင့်သာမကွဲမကွာနေလေသည်ဘယင်မင်းတရားကြီးကစုဖုရားကြီးနှင့်စုလျာရပတ်လက်ထပ်လိုက်တော်လဲထူးခြားမှုဖြစ်မလားပေနကူအနေထားတိုင်းသာဖြစ်လေသည်ဓလိထုံးစံကိုမရှောင်သာရိတ်သာစုလျာရစ်ပတ်လက်ထက်လိုက်ရခြင်းဖြစ်လေသည်ညာမကြမီပင်စုဖျားကြီးသည်ရရှိသည်မအခွင့်ရေးကလေးပင်လက်လွတ်ဆုံးရှုံးသွားရှာလေသည်သူ့နေရာသူပြန်သွားပါစေသူဆူဆူလို့နဲ့ဒလောက်နီးနီးကက်ကက်နေရတာကိုလိုလားနေစရာမလိုပါဘူးဟုတ်စုဖျားလကသူ့မောင်တော်မင်းတရားကြီးကိုရှောက်တင်လိုက်လေသည်မင်းတရားကြီးကလည်းခေါင်းငိမ့်လိုက်လေသည်သူဖြစ်၍စုဖျားကြီးသည်သူ့မေတော်ကြီးအဆောင်တော်သို့ပြန်သွားရရှာလေသည်ဘယင်မင်းတရားကြီးသည်သူ့ကိုနောက်ထပ်ဘယ်တော့မှမမြင်ရတော့ပြီမိဖုရားကောင်ကြီးဟူသောအမည်နာမပညတ်တည်ပင်လေသူ့ကိုဆွံ့လွတ်လိုက်လေသည်သူသည်မိဖုရားကြီးကဖြစ်လိုက်ပါ၏တို့တော့တနည်းတာမျှသာကြသည်ထိုမှနောက်နိုင်မူစုဖျားလက်မတပါတခြားမိဖျားဟူ၍မရှိပေအကယ်၍မိဖျားကြီးသာပြောသည့်ဆိုပါလေစုဖျားလက်အကြောင်းကိုပြောချင်းသာဖြစ်ပေလိမ့်မည်သူ့အပြင်တခြားမိဖျားမရှိတော့ပေသင်မော့ခွေကျွန်ုပ်ကမိလိုက်သည်နန်းတော်ထဲမှာဘလို့ပြင်ဆင်ခင်းကျင်းထားသလဲဇပွဲကလထိုင်းစတဲ့ဥရောပတိုက်သောအိမ်ထောင်ပြိဘောကများကိုမင်းဘယင်မင်းတရားကြီးကအသုံးပြုသလားကျွန်တော်ဤအပြုံတော်ကပြန်ပြေးသည်ဘယင်မင်းတရားကြီးနဲ့မိဖုရားကြီးဟာကလထိုင်ပေါ်မှာမထိုင်ချင်ကြဘူးမြမရိုးရအစင်လာအသုံးပြုလာတဲ့အိမ်ထောင်ပြိကိုဘောကမှတပါတခြားအိမ်ထောင်ပြိဘောကအသုံးဆောင်များကိုအလေးနဲ့မထားကြဘူးပြင်သစ်နိုင်ငံကရတဲ့တန်ဆောင်ဒူရီယာကိုတီးတဲ့အချိန်လောက်ပဲသူတို့ကလထိုင်ပေါ်မှာထိုင်ကြတယ်အဲ့ဒီတန်ဆောင်ဒူရီယာဆိုတာဟာအကြီးကြီးပဲအဲ့ဒီတန်ဆောင်ဒူရီယာနဲ့ပွဲသွင်းများမှတီးတဲ့မြန်မာသချင်းတွေကိုတီးလို့ရတယ်။မိဖုရားကြီးဟာတန်ဆောင်ဒူရီယာတီးရတာကိုတိတ်သဘောကျတာပဲ။ဘယင်မင်းတရားကြီးကလည်းပဲညနေချမ်းအခါများမှမကြာခဏတန်ဆောင်ဒူရီယာတီးလေးရှိတယ်။တန်ဆောင်ဒူရီယာအတန်ကတိတ်တာရတာပဲ။ဇေဒီပထိုးတွေကဆဲလဲတန်လို့ပဲတင်းတင်းနဲ့မြည်တယ်။ကျမ်းပြင်ပေါ်မှာဖြာများကော်စောကြီးများခင်းထားတယ်။တချို့ခင်းများကော်စောများကတော့ပြင်သစ်ပြည်ဖြစ်များဖြစ်တယ်။ကြီးမုံကြီးများလည်းရှိတယ်။အဲ့ဒီကြီးမုံကြီးများဟာတိတ်ကြီးတာပဲ။လူရဲထထောင်မြင်သေးတယ်။အဲ့ဒီကြီးမုံကိုကြည့်ရင်တစ်ခါတည်းနဲ့လူတစ်ခုလုံးကိုတွေ့မြင်နိုင်တယ်။ကြီးမုံကြီးများဟာလွန်ကြီးလင်နေတဲ့အတွက်ကြီးလိုက်ရင်ကြီးလင်နေတဲ့ရေထဲမှာမိမိနဲ့တပုံတည်းတူတဲ့တခြားလူတစ်ယောက်ကိုတွေ့မြင်ရတယ်လို့ပဲ။မိဖုရားကြီးဟာသူ့ကိုယ်သူအဲ့ဒီကြီးမုံကြီးတွေထဲမှာကြီးရတာတိတ်သဘောကျတာပဲကျမတို့လည်းအားလုံးပါပဲအခွင့်ရရင်ရတယ်လို့ပဲဒီကြီးမုံပြင်ကြီးတွေထဲမှာကိုကိုကိုကြီးကြတယ်ဒါပေမဲ့အဲ့ဒီကြီးမုံကြီးတွေနဲ့ပတ်သက်ပြီးစိတ်မချမ်းမြေ့စရာဖြစ်ပျက်တစ်ခုဖြစ်ပေါ်ခဲ့ဘူးလေမိဖုရားကြီးမှာခွေးလေးတစ်ကောင်ရှိတယ်ခွေးကလေးကတကယ့်တည်တည်ကလေးပိုးချီမြင်နဲ့တူတဲ့သူ့အမွေကတော့ရှိတယ်နေရွက်နဲ့မျက်လုံးများကလည်းကြည်တယ်မိဖုရားကြီးကသူ့ခွေးလေးကိုတိတ်ချစ်တာပဲသူ့လက်ခုပ်တီးလိုက်ရင်ထိုင်ပြီးရှိခိုးအောင်လဲခွေးကလေးကိုတင်ပေးထားတယ်ခွေးကလေးကတိတ်လိမ်မာတာပဲ
မိဖုရားကြီးဟာခွေးကလေးကိုအမြဲသူ့နာမထားတယ်။တနေ့ကျတော့အဲ့ဒီခွေးကလေးပျောက်သွားပါလိမ့်ရော။ခွေးကလေးကိုအနှံ့ပြားလိုက်ရှာကြတယ်။လူတွေဟာနန်းတော်အနှံ့ပြားသွားပြီးမိဖုရားကြီးရဲ့သင်္ဘောခွေးကလေးမြင်လားလို့မေးမြန်းကြတယ်။အမေးခံရတဲ့လူတိုင်းကလည်းဟင့်အင်မမြင်ပါဘူးလို့သာပြန်ဖြေကြတယ်။ကျမကိုလည်းအကျိန်20လောက်မေးကြတယ်။ကျမလည်းပဲဟိုနေရာဒီနေရာသွားပြီးစုံစမ်းကြည့်ပါသေးတယ်။ဒါပေမဲ့ဘာတည်င်းမှမရဘူး။မိဖုရားကြီးဟာအင်မတန်စိတ်မကောင်းဖြစ်နေရှာတယ်။ငါခွေးဘယ်သူခိုးတယ်လဲ။ဘသူမှမိဖုရားကြီးရဲ့ခွေးကိုခိုးဝင်မှာမဟုတ်ဘူးလို့လူတိုင်းကမိဖုရားကြီးကိုအခိုင်အမာရှောက်တင်ကြတယ်။တခင်မဖုရားရဲ့ခွေးကိုဘသူခိုးရဲပါမလဲ။ဘသူမှမခိုးပါဘူး။ရေထဲကျလို့ငါကြီးတွေစားသွားတာလည်းဖြစ်ရမယ်။ဒါမှမဟုတ်ရင်လဲစွန်တကောင်ကောင်ခြီသွားတာဖြစ်ရင်လဲဖြစ်ရမယ်။ဘသူမှယူသွားတာမဟုတ်ပါဘူး။အဲ့ဒီလိုကျမတို့ကလျှောက်ထားကြတယ်။ဒါနဲ့နောက်တနေ့ကျတော့မိဖုရားကြီးကကျေးမုံကြီးတစ်ချက်ကိုနေရာရွှေ့ခိုင်းတယ်။အဲ့ဒီကျေးမုံကြီးဟာနေရာတကျမရှိလို့တနေရာရွှေ့ပြီးနေသားတကျဖြစ်အောင်ထားခိုင်းခြင်းဖြစ်တယ်။ကျေးမုံကြီးကိုရွှေ့လိုက်တော့ကျေးမုံကြီးရဲ့နောက်မှာနရံနဲ့ညှက်ပြီးတည်နေတဲ့မိဖုရားကြီးရဲ့ခွေးကလေးကိုသွားတွေ့ကြတယ်။ကျေးမုံကြီးကိုရွှေ့တဲ့စစ်တီရဲမတ်တူကခွေးတိလေးကိုလက်နဲ့ပိုက်ပြီးမိဖုရားကြီးရှိတဲ့ဥယျာဉ်တော်တွင်ကိုလာပြီးမိဖုရားကြီးကိုအကျိုးချောင်းလျှောက်ထားတယ်။မိဖုရားကြီးဟာသူ့ခွေးကလေးတည်နေတာကိုတွေ့ရတော့တိတ်ဆိတ်ထိခိုက်သွားပြီးခွေးတိကလေးကိုလှမ်းယူလိုက်ပြီးလက်နဲ့ပုတ်တန်နေရှာတယ်။ပြီးတော့ချက်ချင်းတော်သားထွက်လာပြီးကျေးမုံကိုပထမအဲ့ဒီနေရာမှာထားတဲ့စစ်တီရဲမတ်တွေနမောနမဲလောက်တာကြောင့်ငါခွေးကလေးတည်ရတာငါခွေးကိုတက်ပစ်တဲ့စစ်တီရဲမတ်အားလုံးကိုချက်ချင်းတည်တံပေးရမယ်လို့အမိန့်ရှိလိုက်တယ်မိဖုရားကြီးရဲ့အမိန့်အာဏာကိုကြားရတော့ဘယင်မင်းတရားကြီးဟာအတော်ကလေးစိတ်မကောင်းဖြစ်သွားတယ်မိဖုရားကြီးရဲ့ပခုံးကိုအသာပုတ်ပြီးပြောလိုက်တယ်ဆွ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 လုံးမဲ့အလုပ်ကိုလည်းစဉ်းစားကြည့်ပါဦးခွေးကလေးတောင်တည်တာနဲ့စူးစူးကလူပေါင်း20လောက်ရဲ့အသက်ကိုတက်ပြစ်မယ်ဟုတ်လားဒီကျင်းမုံကြီးတွေဟာတိတ်လေးတယ်ဒီကျင်းမုံကြီးတွေကိုရွှေ့ဖို့နေရာချဖို့ဆိုတာလူတွေအများကြီးမပါဘဲနဲ့မပြီးဘူးမိဖုရားကြီးကပြန်ပြောတယ်မမောင်ရဲ့စစ်တီရဲမတ်တွေဟာတိတ်ဆန်လောက်တောင်တည်တက်လိမ့်မယ်လို့စူးစူးမထင်ဘူးစူးစူးရဲ့ခွေးကလေးအခုလိုတည်ရတာဟာသူတို့ကြောင့်သူတို့ကိုတည်တံပေးမှဖြစ်မယ်ဒါပေမဲ့မင်းတရားကြီးကမိဖုရားကြီးရဲ့ပခုံးကိုအသာထက်ပြီးအသာပုတ်လိုက်ပြန်ပါတယ်။ဆူဆူကအခုမျက်မှန်တော်ရှာနေတာကိုတကယ်လို့ဆူဆူဟာဆူဆူရဲ့ခွေးကလေးအတွက်လူတွေတပြုံကြီးကိုဒီကနေ့တည်တံပေးလိုက်မယ်ဆိုရင်နှက်ပြန်ခါကျရင်ဆူဆူအကြီးကျယ်နောင်တရလိမ့်မယ်။စဉ်းစားကြည့်ပါ။ခွေးကလေးတည်သွားရတာဟာမတော်တဆဖြစ်ရတဲ့ကိစ္စပါ။ဒါပေမဲ့မိဖုရားကြီးဟာဒေါသထွက်မြဲထွက်နေပြီ။ကျေးမုံကိုပထမထားတဲ့နေရာမှာထားတဲ့စစ်တီရဲမတ်များကိုတည်တံအမိန့်ပေးဖို့နန်းတော်ဘက်ကိုထွက်လာတယ်။ဘယင်မင်းတရားကြီးကလည်းအတူလိုက်ပါလာပြီးလမ်းလျှောက်လာရင်းနဲ့မိဖုရားကြီးကိုချိုတာတဲ့စကားလုံးများနဲ့ဖြောင်းဖြောင်းဖြတ်ဖြတ်နာချနေရှာတယ်။ကျမတို့တို့တွေလည်းတယောက်ကိုတယောက်ချီးပြီးနောက်ကလိုက်ပါလာခဲ့ကြတယ်။စိတ်ထဲကတော့မိဖုရားကြီးလှုပ်တော့မဲ့အလုပ်ကိုတွေးပြီးစိုးရိမ်ထိတ်လန့်နေကြတယ်။မိဖုရားကြီးကိုနားချနေတဲ့မင်းတရားကြီးအောင်မြင်မှုရပါစေလို့လေစိတ်ထဲကကြိတ်ဆုတောင်းနေကြတယ်။ကျမတို့ဆုတောင်းတဲ့အတိုင်းပဲမင်းတရားကြီးအောင်မြင်မှုရရှိသွားတယ်။မင်းတရားကြီးထပ်ပြီးအတော်သင့်ပြောပြီးတဲ့နောက်မှာမိဖုရားကြီးလည်းဒေါသအရှိန်ပြေသွားတယ်။မောင်တော်မင်းတရားကြီးကတောင်းပန်တဲ့အတွက်သူ့ခွေးကလေးကိုတတ်ပြစ်တဲ့စစ်တီရဲမတ်တွေကိုယခုတစ်ချိန်ချမ်းသာပေးလိုက်မယ်။နောက်အလားတူပြစ်မှုကျူးလို့ရင်တော့သူတို့ကိုချမ်းသာမပေးနိုင်ဘူးမိဖုရားကြီးကအဲ့လိုမိန့်တော်မူတယ်အဲ့ဒီနောက်ခွေးကလေးကိုဥယျာဉ်တော်ထဲမှာမြုပ်ထားလိုက်တယ်နောက်မကြာခင်ကျမတို့လည်းခွေးကလေးအကြောင်းနဲ့နန်းတော်ထဲမှာကြီးမုံကြီးများကိုနေရာချထားတဲ့စစ်တီရဲမတ်များအသက်ဘေးကတီတီကလေးလွတ်သွားခဲ့ပုံအကြောင်းကိုမေးမေးမြန်းမြန်းဖြစ်သွားကြပါတယ်ဒါပေမဲ့အဲ့ဒီအဖြစ်ပြက်ဟာအဲ့ဒီအချိန်တုန်းကတော့ကျမတို့ကိုအတော်ပဲမျက်လုံးပြူမျက်စံပြူဖြစ်စေခဲ့ပါတယ်။ကျမတို့ဟာနန်းတော်ထဲမှာမကြာခဏအထိတ်တလန့်ဖြစ်ခဲ့ကြရပါတယ်။ကျမတို့ကိုထိန်လန့်ကြောက်ရွံ့မှုတစ်မျိုးမဟုတ်တစ်မျိုးကိုဖြစ်စေတဲ့အဖြစ်ပြက်များဟာမကြာခဏဆိုသလိုပဲဖြစ်ခဲ့ပါတယ်။ဒါပေမဲ့
ဘေးရန်အန္တရာယ်ကုန်ဆုံးကျော်လွန်သွားတဲ့ခါကျတော့ကျမတို့လည်းအဲ့ဓာတွေကိုအားလုံးမိမိပြပြဖြစ်သွားကုန်ကြတော့တာပဲကျွန်တော်ဤအပြူတော်ကကျွန်ုပ်ကိုပြောပြသည်သူတို့မနက်9နိုင်လောက်မှနနက်စာစားသည်ညနေ4နိုင်တို့မဟုတ်9နိုင်လောက်မှညနေစာစားသည်နေ့လယ်နေ့ခင်းတွင်မိဖျားကြီးသည်နေ့လယ်စာဖြင့်ဂျပန်ကိတ်မုံကိုအနေငယ်စားတတ်သည်မိဖျားကြီးမှာဂျပန်မှစားတော့ကဲတယောက်ရှိသည်ထိုဂျပန်မှစားတော့ကဲသည်တကြားမုံများကိုကောင်းကောင်းလှုပ်တတ်သည်ထိုဂျပန်မှစားတော့ကဲလှုပ်သည့်မုံများမှာအင်တန်ရတာရှိသည်ဟုကျွန်တော်၏အပြူတော်ကပြောပြသည်မိဖျားကြီးဟာကျမတို့ထဲကတယောက်ယောက်ကိုသဘောကျရင်မုံပေးနေရှိတယ်သူ့အနေနဲ့ပေးဖို့ကံဖို့ဆိုတာအစဉ်သင့်မယ်မိဖျားကြီးဟာအင်တန်စေတနာတတာတရားကောင်းပါတယ်နနက်စာနေ့ညစာသည်တခြားမြန်မာလူမျိုးများစားတဲ့ကဲ့သို့ထမင်းသာလင်ဖြစ်နေသည်လူတွေဟာထမင်းမတပါတခြားစားဖွဲ့တောက်ဖွဲ့ကိုစားတောက်ပြီးအသက်ရှင်နေနိုင်လိမ့်မယ်လို့ကျမတော့မထင်ဘူး။ဘယင်မင်းတရားကြီးနဲ့မိဖျားကြီးဟာထမင်းကိုစားကြတယ်။ဟင်းလဲပါတာပေါ့။စတော်ကဲကရွှေပကံနဲ့ပွဲတော်ဆက်ရတယ်။စတော်ကဲဟာဟင်းခွက်တိုင်းဟာဟင်းခွက်တိုင်းကဟင်းအနေငယ်ကိုအစိတ်ခတ်မထားပါဘူးဆိုတာတန်တရားရှင်သားအောင်စားပြရတယ်။အစိတ်ခတ်ဘူးလို့လား။ကျွန်ုပ်ကမေးလိုက်သည်။ဟင်းမခတ်ဘူးပါဘူးဘသူကမှအစိမ့်မခတ်ခဲ့ဘူးပါဘူးဘာဖြစ်လို့ခတ်ရမှာလဲတကယ်လို့ဘယင်မင်းတရားကြီးရဲ့ညီတော်နောက်တော်တို့နန်းတော်ထဲမှာအသက်ထင်ရှားရှိနေတယ်ဆိုရင်တော့ဘယင်မင်းတရားကြီးကိုအစိတ်ကြွေးဖို့စူးစမ်းခြင်းစူးစမ်းမှာပေါ့ဒါပေမဲ့သူတို့အားလုံးရှိမှမရှိကြတော့ပဲအောင်မြမနိုင်ငံကိုထွက်ပြေးတင်းရှောင်သွားတဲ့မင်းသားနှစ်ပါးကလွယ်ပြီးအားလုံးကွယ်လွန်သွားကြကုန်ပြီပဲ။နန်းတော်မှာရောတိုင်းပြည်နိုင်ငံမှာရောဘယ်မှာမဆိုငြိမ်သက်အေးချမ်းနေတာပဲ။မြမလူမျိုးတို့သည်အလွန်ကျွံတမာမဟုတ်ပြီ။မြည်သည့်နေရာ၌မဆိုချိန်ချိန်ဆက်ဆက်လှုပ်တက်သူများဖြစ်ပြီးစားသည့်နေရာတွင်လည်းအလွန်ကျွံမစားပြီ။တိုင်းပြည်တော်လုံး၌မဆက်မပြေဝနေသည့်ယောက်ျားကိုဖြစ်စဉ်သို့မဟုတ်မိမကိုဖြစ်စေတွေ့ရလိမ့်မည်မဟုတ်ပေ။အရက်သေးစားကိုမူလုံးလုံးမတောက်ကြပြီ။တီဘောပြင်အရက်တောက်သည်ဟုသောပုံပြင်များသည်အင်္ဂလိပ်လူမျိုးတို့၏အတွင်း၌ပြန့်နှံ့နေသည်။ယင်းပုံပြင်များသည်အမှန်မဟုတ်ပေ။ကျွန်ုပ်ကသူ့ကိုထိုပုံပြင်များအကြောင်းပြောပြသည့်အခါကျွန်ုပ်၏အပြူတော်ကရည်လေသည်။သူကပြောပြသည်။သခင်တီဘောမင်းတရားကြီးနှင့်ပတ်သက်တဲ့ပုံပြင်ကလေးတစ်ခုတော့ရှိခဲ့ဖူးပါတယ်။ထင်းနဲ့ဆရတဲ့အခါတုန်းကပေါ့တီဘောမင်းဟာဘယင်ဖြစ်ရတဲ့အတွက်ဘလောက်ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်လဲဆိုရင်လုံးဝမမျှော်လင့်တဲ့အပြောင်းလဲဖြစ်လာတဲ့အတွက်ဘလောက်မှွန်သွားတယ်လဲဆိုရင်သူ့ဘယ်နေရာမှာရှိနေတယ်ဆိုတာကိုတော့သတိမရတော့ဘူးတညနေမှာလူပြိုတော်သားချို့ကသူ့ကိုခေါ်သွားပြီးတေးရီတိုက်ကြတယ်အဲ့ဒီအခါမှာတီဘောမင်းဟာတေးရီကိုတောက်လိုက်ပြီးကိုယ်ကုံတိတ်ခါကျဆင်းသွားအောင်လုပ်ခဲ့တယ်ဒါပေမဲ့သူအဲ့ဒီလိုလောက်တာဟာအဲ့ဒီတစ်ချိန်တည်းပါပဲ။နောက်ကြတော့ဘယင်တပားအနေနဲ့ဘလို့ကျင့်ရမယ်ဆိုတာမိသွားရမလားဆိုပြီးရှင်တာမဏေဘဝနဲ့ရှိစဉ်ကသူတင်ကြားတက်မြောက်ထားတဲ့တရားဓမ္မများဟာတထိုင်ထဲနဲ့စောက်ထုံမှုမျိုးဖြစ်ကုန်ရမလားဆိုပြီးတီဘောမင်းဟာအချိန်အကြာကြီးမျက်နှာမဖော်ရဲအောင်အရှက်ကြီးရှက်နေခဲ့တယ်။တီဘောမင်းတရားကြီးဟာဘာသာတသနာကိုအင်မတန်ကြီးညိုလေးစားတဲ့သခင်စာပေပိနကကိုလည်းတိတ်ဝါဒနာပါတာပဲဆရာတော်တန်ဃာတော်များကိုမကြခဏပင့်ဖိတ်ပြီးဆရာတော်တန်ဃာတော်များထံကတရားဓမ္မကိုနားကြတယ်ဆရာတော်တန်ဃာတော်များကြွလာတဲ့အခါမှာဆိုရင်ဘယင်မင်းတရားကြီးဟာသူ့ရွှေတလွန်ပေါ်ကဆင်းပြီးလူပြိုတော်သားတွေနဲ့အတူချမ်းပြင်ပေါ်မှာထိုင်နေဆရာတော်တန်ဃာတော်ကိုတော့တလွန်ပေါ်မှာတည်င်းသုံးခိုင်းနေဘယင်မင်းတရားကြီးဟာစာပေပိနကထဲကပုတ်ပတ်များကိုကိုကရွပြရတာမျိုးကိုသိဝတနာပါတယ်စကပုံတို့တရားစကားတို့ကိုလည်းသူအင်မတန်ကျွမ်းကျင်တယ်မင်းတရားကြီးဟာရဟန်းတမဏိတပါးအနေနဲ့တရားဓမ္မကိုကျင့်ကြံအားထုတ်ခဲ့တယ်တရားပြေဝတဲ့သူတော်စင်သူတော်ကောင်းတဦးဖြစ်ခဲ့တယ်ဘုန်းကြီးเจ้าမှာတရားပြေဝတဲ့သူတော်စင်သူတော်ကောင်းတဦးအနေနဲ့ကာမဂုဏ်အာယုန်တွေကိုဖယ်ရှားထားခဲ့တယ်ဒါပေမဲ့ဘယင်တဦးအနေနဲ့ကြတော့အဲ့ဓာတွေကိုလိုက်နာကျင့်ကြံဖို့ဆိုတာ
အလုံးမလွယ်တဲ့အလုပ်ဖြစ်တယ်။လက်ထဲအာဏာရောက်လာတဲ့အခါလှုပ်ရှားတွေကိုမလှုပ်ပဲနေဖို့ဆိုတာမလွယ်ဘူး။လူတိုင်းလူတိုင်းမင်းတရားကြီးကိုသဘောကျကြတယ်။ဘာဖြစ်လို့လဲဆိုတော့သူကသဘောကောင်းတယ်၊ကျင်နာတနာတက်တယ်။ဘသူ့ကိုဖြစ်ဖြစ်ထိခိုက်နေတာတဲ့စိတ်မျိုးလုံးဝမရှိဘူး။တနေ့နဲ့ကျင်းမနေ့နဲ့ညအချိန်များမှာဖျားသွားပြီ။သူရှင်သာမဏေဘဝကတင်ကြားလည်လာခဲ့တဲ့စာပေပိနကတ်ထဲကတရားအဆုံးအမတွေကိုရွတ်လေရှိတယ်။အဲ့ဒီအခါတုန်းကတော့အဲ့ဒီတရားအဆုံးအမတွေကိုသူတလောက်သဘောပေါက်မှာမဟုတ်ဘူးလို့ကျွန်မထင်တယ်။အခုမိမိတိုင်းပြည်မိမိလူမျိုးနဲ့အလံဝေးလာတဲ့ဒစိမ့်ပင်ပင်တပီရက်ချာတိုင်းတပါးမှာအကျဉ်းသားဘဝနဲ့နေရတဲ့အခါမှာတော့အနိစ္စဒုက္ခအနတ္တဆိုတဲ့အဲ့ဒီတရားအဆုံးအမတွေကိုကောင်းကောင်းကြီးသဘောပေါက်နေလိမ့်မယ်။တလောကလုံးမှာအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေးတရား၃ပါးမှတပါးတခြားမရှိဘူးဆိုတဲ့သဘောတွေကိုချက်ချာနနသိရှိနားလည်နေလိမ့်မယ်။ဖျားမှာသူတို့ရှစ်ခုဝေးပြတဲ့အခါဗဇက်ကဆိုတာတွေဟာအဲ့ဒီတရားတွေလား။ကျွန်ုပ်ကမေးလိုက်သည်ဖြစ်၍ကျွန်ုပ်၏အပြုတော်ကပြန်ပြောလေသည်။ဟုတ်ပါတယ်။သူတို့ဆိုတာတွေဟာအဲ့ဒီတရားတွေပါ။ကျွန်ုပ်၏အပြုတော်လည်းဘာသာရေးကိုင်းဆိုင်သူတော်ဘင်ဖြစ်လေသည်ဥပုံနေတိုင်းကြလျင်တရားနာရန်နှင့်ဥပုပ်တည်ဆောင်သုံးရန်ဇရက်တစ်ဆောင်သူလည်းသွားလေရှိသည်သူမှာပတိရှိသည်ပါဇက်ကတရားစကားကိုယွညင်တီးတွေ့သောလက်ချောင်းကလေးများဖြင့်ပတိကိုစိတ်သည်သူပတိကိုတခါကကျွန်ုပ်ကိုပြသည်ရိုးရိုးပတိကောင်းကလေးတစ်ခုမျှသာဖြစ်သည်လှလည်းမလှအစဉ်တစားလည်းမဆန့်ပေကျွန်ုပ်ကမေးလိုက်ပြန်သည်မိဖုရားကြီးကတော့ဖုရားကိုမသွားဘူးလားသွားတာပေါ့မိဖုရားကြီးလည်းနေထွက်နေဝင်တနေ့နဲ့ချင်းဖုရားကိုသွားတယ်သူလည်းဘုရင်မင်းတရားကြီးရွတ်ဆိုသလိုအိဋ္ဌာဒုက္ခအနတ္တလို့ရွတ်ဆိုပြီးမြတ်စွာဘုရားရဲ့တရားတော်ကိုနှလုံးသွင်းတယ်ဒါပဲလားမိဖုရားကြီးကတခြားစုကိုမတောင်းဘူးလားကျွန်ုပ်ရဲ့အပြုတော်ကခက်အေးအေးပြန်ပြေးလေသည်ကျမဘယ်လိုလုပ်သီးပါမလဲတခင်ဖုန်ကြီးများကဆူတောင်းမရဘူးဆူတောင်းတာမကောင်းဘူးမမှန်ဘူးလို့မိန့်တော်မူကြတယ်ဒါပေမဲ့မိမပေါင်းများစွာဟာဆူတောင်းကြတာပဲဘယ်ပုဂ္ဂိုလ်စီဆူတောင်းကြသလဲကျွန်မမသိဘူးမြတ်စွာဘုရားကကြားချင်ကြားနိုင်ပါတယ်ပရိနိဗ္ဗာန်ဆန့်သွားပြီဖြစ်တဲ့မြတ်စွာဘုရားအကူညီတောင်းနေတဲ့ကျွန်မတို့ရဲ့အတန်ကိုကြားချင်ကြားနိုင်ပါတယ်ကျွန်မတို့ကိုအကူညီပေးချင်ပေးနိုင်ပါတယ်သူတို့တွေဟာဘာကိုဆူတောင်းကြတယ်လဲမသိဘူး။ကျမအထင်တော့မိမသားတွေအားလုံးဆူတောင်းကြတာတမျိုးတည်းပဲလို့ထင်တယ်။မိဖုရားကြီးလည်းသူ့မောင်တော်ဖုရားနဲ့အိုအောင်မင်းအောင်ပေါင်းရပါစေ။သူ့သားတော်အငယ်ကလေးအသက်ရှိပါစေလို့ဆူတောင်းมาပါပဲ။မိဖုရားတို့ဟာတခြားမိမများရဲ့ဆူတောင်းနဲ့မတူတဲ့ဆူတောင်းမျိုးကိုတောင်းပါမလားသခင်။သူ့သားတော်အငယ်လေးဟာကြောက်ပေါက်ပြီးကွယ်လွန်သွားတယ်။မိဖုရားကြီးတိတ်ဆိတ်ထိခိုက်သွားရှာတယ်။သမီးတော်လေးတွေကတော့အသက်ရှိကြပါတယ်။သားတော်သမီးတော်လေးများဟာနန်းတော်ထဲကအဆောင်တော်တစ်ခုမှနေကြရတယ်။နနက်တိုင်းနဲ့နနက်တိုင်းသူတို့ရဲ့ခမီးတော်နဲ့မယ်တော်ဖြစ်တဲ့ဘယင်မင်းတရားကြီးနဲ့မိဖုရားစီလာပြီးကြတော့ကြတယ်။သမီးတော်ကလေးတွေကတော့အသက်ရှိကြပါတယ်။သားတော်ကလေးတွေကတော့ဆုံးသွားရှာတယ်။မိဖုရားကြီးဟာစမ်းမတန်ဆန်တဲ့တာသမီးကလေးတွေမူပါစွမ်းကုန်ကြိုးစားအားထုတ်တယ်။ကိုဝန်အရင်မှရှိလာတဲ့အခါတော်ထဲကဖို့ဥကိုရှာခိုင်းပြီးစားတယ်။ဖို့ဥကိုမီးနဲ့ကင်ပြီးစားရတယ်။တိတ်အားရှိစေတဲ့အစာဖြစ်တယ်။မိဖုရားကြီးဟာနွားမကြီးရဲ့ပိုက်ထဲမှာရှိနေသေးတဲ့နွားကလေးအသားကိုလည်းစားတယ်။နန်းတော်ထဲမှာရှိနေကြတဲ့လူတွေအားလုံးထဲကမိဖုရားကြီးတပါးတည်းသာအမေသားစားခွင့်ပြုတယ်။အဲ့ဒါကလေသူကိုဝင်အရင်မှရှိနေတဲ့အခါမျိုးမှသာစားခွင့်ပြုခြင်းဖြစ်တယ်။ဒါပေမဲ့အကျိုးသက်ရောက်မှုမရှိလာပါဘူး။သားတော်ကလေးဟာဆုံးသွားတာပါပဲ။မိဖုရားကြီးဟာသူ့မောင်တော်ဖုရားရဲ့ထီးနန်းရရကိုစက္ကံမဲ့သားတော်တပါးကိုလိုချင်တဲ့အာတိတာရှိတယ်။အခုတော့ဟိုတပီရက်ချာမှာမိဖုရားကြီးဟာသားတော်တပါးထွန်းကားတယ်လို့ကျမကြားတယ်။အဲ့ဒီတဲ့င်းဟာမှန်သလားမပြောတတ်ပါဘူး။ဒါပေမဲ့အဲ့ဒီတည်းမှန်နေပဲထားသူ့သားတော်ကတော့ဖခင်ကြီးတော်ရဲ့ထီးနှံရရာကိုဘယ်တော့မှစက္ကန့်ရတော့မှမဟုတ်ဘူးဤကကျွန်တော်အပြူတော်ပြောပြသည်မိဖုရားကြီးသားတော်ကလေးကွယ်လွန်သွားသည့်အတွက်စိတ်မချမ်းသာဖြစ်ရပုံမ
Mimi eat Mount of Pia, Mimi Bo, Chip Jam at Wassi in it. Mount of Pia yet tickle, Mimi the Uda Mubang, Mubang Lota yet wet, Sound Jasayabo, Johnson. Mimi eat your army yet wet, me Piaji, Nishi Damia Gong Loti. But ye mean the Ajigo, Miasi Alga, Jam Cambi. But ye mean the Aji Emia Mama, Damasia, La Bam Yago, Shin and Taddy. Lay my banadi, may mad old Pia dear die. Mimi Gogo, Mindyaji Lozapia, Mie Pandi Taddy. A mere lani outlet, the same moment taddy. Snowy a bureau up your dee. Mipiaji dee, to go to lani out near the dee taddy. Light the isn, draw the uemiago, mere with thee. A mere then, tan tan pian pian needy. Yenago, mona da che taddy. Sadongo, Johnny out tong taddy. May my osa anna, Benyama, di shini di so digo, do na lady. Do mount of ya, knit that swell in ya, a son she dam ya do loady. Nando night, Udo batai do the oshi di so di jango, jamap yo kitty. To bureau matter sent me piaji di. Piente pima, a gonzo, a joja song, a da lying ya ya she di. Ye a da lying ya pi, mimi e a da yego, la bachi lay on lady. Nakango, meanie out so dee. Nyalongo, downy out, low dee. Yeni lam yapi, mendiati, emyendre, mimi yo ye, mieda, jetty, shinio, chusadi. Zeno e a bureau rap yo dee. Nando tema, mi piazi lo me, may mam yo, dea mam shibi. Do lam yo, do yo lakanam yo, she dee, may ma dea mam shibi. But ye mendiati ha. Mi piaji mat ba, the time me maribo, sewins are the last surado, jamam divu. Do yadwe, sewins are sent, then the lauto, sewins are kedi. Chance of batami, a pipia shinedi. Chance of batami, but a mas on pitchin pimmi pitole. Now songam hobi. Dudia mu mamu, chance of batami a mulaupin, said they magambi. Yin salanga, jigwe one nesia salam piti. Zeno e a bureau ga, Zeno go pure piado. Debo media to the arte, this are papon salam city. Yin salandi, a run sweet salam city. Kayagan shim yadre, bay ye, mamabu. Mamabu nip, but that do yadre, a two jigway, one nesia pilady. Mimi gogo, a soga kayadi hoot tindle. Mimi gogo, low wet jansi kayadi hoot tindle. Mimi gogo, Mimi, sounds at tayado. Mimi Gugu, Mimi, but once in Yama, Gagwe Niado, me Piazi Dwale. Ni do ni nyabi, a two jigwe, one nesia, chilidi. Last in the effort, you should do not treat dope.